အခုတပန်းအမှုပညာနဲ့ဓာတ်ပုံကဏ္ဍအတွက်အဆုံးပြတ်ပေးမယ်ဂုံတီရင်ရှိအကဲပြတ်တိုင်းလူကြီးမြင်များကတော့အလင်္ကာကျော်စွာထက်စင်အကယ်ဒမီဒါရိုက်တာပကြီးစိုးမွန်ဦးတင်လင်း Golden Arrow ဓာတ်ပုံပညာရှင်ဦးမောင်မင်း Race ဓာတ်ပုံပညာရှင်